Mingla ba shin ku chain ga sa bi 2024 khu ne January la 25 yan ni nya bai ma tin pya bi me Radio NUG bi rin tharin kaung sin ni ko phat cha pi twa ba me Don San Su Chi ni thai ne Yangon ni ain chan nambat 54 ko jet ngwe 315 billion ne bilan chan kin se tat mat de lo tharin nwe thwat paw ni de tharin ka chin ngwe ne kaok khan ne chaung ni ko pi du pinya ye chaung phit ti mat pi bo lo lo se season ma shi de bu lo pinya ye dutiya win ji pyo cha de tharin ဤနေ့နိုင်ငံသမ္မတ Emmanuel Macron နဲ့တွေ့ဆုံစဉ်ဒီမော့သမ္မတ Jose Ramos Horta ကမြမရေးအလေးနက်ထဲသွင်းဆွေးနွေးခဲ့တယ်လို့ပြောကြားတဲ့တဲ့ KPICD ကတာဝန်ယူရောင်းချခဲ့တဲ့ငွေတိုက်စားချုပ်များကိုဝယ်ယူထားသူများနှစ်နှစ်သက်တမ်းစစ်ရောက်ပါကဓာတ်မုံငွေပြန်လည်နှုတ်ယူနိုင်တယ်ဆိုတဲ့တဲ့နဲ့မြမရေးဈာနာပွဲမြူသားညီညွတ်ရေးအစိုးရဂျပန်နိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးမှဦးဆောင်ကဂျပန်လွှတ်တော်မှတ်များရုံးမှကျင်းပမယ်ဆိုတဲ့တဲ့ပါဝင်ခြားတဲ့အကြောင်းအရာတွေကိုတင်ပြပေးသွားမှာပဲဖြစ်ပါရဲ့ရှင်။